အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အတွင်းမူဟောင်းဖြစ်တဲ့ဥလွင်ရဲ့ဇာပနာခန်းနာကိုဒီကနေ့ဒီဇင်ဘာလ10ရက်နေ့မွန်လွဲတနအိခွဲကရေဝဲတောက်တံမှာပို့ဆောင်ပြီးတကြိုခဲ့ပါတယ်ဒီဇင်ဘာလ6ရက်နေ့ည 8:40 အချိန်ကလူကြီးယောဂာနဲ့အမှတ် 15A ကမ္ဘောဇာရိတ်တာနေမှာကွယ်လွန်သွားခဲ့တာဖြစ်ပြီးကွယ်လွန်ချိန်မှာအသက် 88 နှစ်ရှိပြီဖြစ်ပါတယ်ဥလွင်ရဲ့ဇာပနာကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေနိုင်ငံရေးပါတီတွေမှပုံကိုယ်တွေပြည်ပတန်တမန်တွေနဲ့နိုင်ငံရေးတိုင်းဝိုင်းကမိတ်ဆွေတွေဆုံဆုံလင်းလင်းလာရောက်ခဲ့ကြပါတယ်နိုင်ငံရေးပါတီတွေနဲ့မိတ်ဆွေတွေကလွမ်းသူပန်းချင်းတွေပန်းဝေတွေအသီးသီးပို့ဆောင်ပြီးဥလွင်ရဲ့နောက်ဆုံးခရီးကိုလိုက်ပါပို့ဆောင်ခဲ့ကြပါတယ်ဥလွင်ဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်စတင်တည်ထောင်ခဲ့တဲ့အချိန်ကလေးကပါတီတွင်ဝင်ရောက်ခဲ့ပြီး1990ပြည့်ရွေးကောက်ပွဲအောင်နိုင်ရေးမှာတရတအားကြိုးစားခဲ့သူဖြစ်က1992ခုနှစ်မှ95ခုနှစ်အထိအမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှာအတွင်းရေးမှူးအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့သူလည်းဖြစ်ပါရဲ့ရှင်